fresh plaza ဆိုတဲ့ website လေးအကြောင်းကိုပြောပြတော့မှာဖြစ်ပါတယ်သူကတော့ဒီကဘာပေါ်မှာဘယ်ချိန်မှာဘယ်အသီးတွေတင်းနေတယ်အခုကတော့ဘယ်ချိန်မှာဘယ်နိုင်ငံမှာဘယ်အသီးတွေထွက်နေတယ်နောက်ပြီးတော့အခုမှအမေရိကန်ကိုဘယ်နိုင်ငံကနေပြီးတော့ပို့နေတယ်သူတို့ရဲ့တီးနှံအလိုက်သူတို့ရဲ့ယာဒီအလိုက်ဖော်ပြတဲ့ website လေးဖြစ်ပါတယ်နောက်ပြီးကုမ္ပဏီတွေကနေလဲကိုယ်နိုင်ငံမှာထွက်တဲ့ကိုယ်ကုမ္ပဏီကထွက်တဲ့ဒီအသီးတွေကိုသူတို့စီမှာစောင်းမလေးတွေတင်ပြီးတော့ကြော်ညာလို့လည်းရတယ်သူတို့ကစီစစ်ပြီးတော့လည်းပြန်ပြီးတော့ကိုကြော်ညာပေးတယ်ဖော်ပြပေးတယ်ကိုယ်စီကသတင်းစောင်းမလေးတွေလည်းသူတို့ကလက်ခံတဲ့ website ဖြစ်ပါတယ်ဒီမှာတော့ဒီနေ့ဖတ်ပြချင်တာကတော့ဒပိုင်းဖတ်ပြမှာပေါ့နော်သူကကျွန်မတို့ဟိုတော့ mango ကို offer site လုပ်နေတဲ့အတွက်ကြောင့်မလို့ mango အကြောင်းကိုရှင်းပြမှာဖြစ်ပါတယ်ဖတ်ပြမှာပေါ့နော်အခုကသူကတော့ဘယ်နေ့ကလှုပ်ထားတဲ့ဘယ်နေ့ကထုတ်ထားတဲ့စောင်းမလေးဆိုတော့20212021ပေါ့နော်စက်တဘာကနေပြီးတော့စက်တင်ဘာကထုတ်ထားတဲ့အဆောင်ပါပေါ့မကြည့်မယ်ဆိုရင်သူက global overview of mango တရသည့်အကြောင်းကျွန်တော်တို့ကြည့်မယ်အဲ့တော့ many mango grower have been reduced volume as poor weather condition continue to wreak havoc in some production country ဆိုတော့အခုပြောရမယ်ဆိုရင်ဒီမန်ဂိုကတည်သည့်ထုတ်လုပ်မှုဟာရာသီဥတုအခြေအနေတွေရောဒီကိုဗစ်တွေရောကြောင့်မလို့တည်သည့်ထုတ်လုပ်မှုကတော့ကျလာတယ်။တိတ်အသီးမထွက်တဲ့သဘောပေါ့နော်။ဒါပေမဲ့ဘာဖြစ်လဲဆိုတော့အဲ့လိုအသီးမထွက်တဲ့အတွက်ကြောင့်မလို့ဒီမှာအီတလီတို့စပိန်တို့အီဂျစ်တို့သူတို့ရဲ့အသီးတွေရဲ့ဈေးနှုန်းတွေကလည်းတက်လာတယ်။ဒါပေမဲ့ချိုင်းနာမှာကျတော့ဒီသူရဲ့ပြဿနာကဘယ်လိုလဲဆိုတော့စန့်ကျင်ဘက်ဖြစ်နေတယ်ခုနပြောခဲ့တဲ့အီတလီတို့စပိန်တို့ဒီ area တို့ ਨੇ စန့်ကျင်ဘက်ဖြစ်နေတယ်ဘာလို့စန့်ကျင်ဘက်ဖြစ်နေလဲဆိုတော့သူကကြတော့ over production ဖြစ်နေတယ်အဲ့တော့ over production ဖြစ်နေတယ်ဆိုရင်ဒါအဲကျမရဲ့အတူရတော့ဒီ over production ဖြစ်တာ ਨੇ အတူတူသူ့ရဲ့ quality ကလည်းနည်းနည်းကျလာနိုင်မယ်လို့တော့ထင်တာပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီစားသုံးသူတွေကဘာလဲဆိုတော့ hope for good quality သူတို့က qualityကောင်းတဲ့ဟာတွေကိုပို့ပြီးတော့မျှော်လင့်လာကြတယ်เนาะအဲ့တော့ quality ကောင်းလို့ရှိရင်တော့အရေးသွေးကောင်းလို့ရှိရင်သူ့ရဲ့ demand ကလည်းလိုက်ပြီးတော့မြင့်လာမှာပဲနောက်ပြီးတော့ပြောရမယ်ဆိုရင်အဲ့တော့ grower တွေ exporter တွေကလည်းသူတို့ကပါလဲဈေးနှုန်းမြင့်ဖို့ကိုပို့ပြီးတော့စိတ်ဝင်စားကြတာပေါ့เนาะအဲ့တော့ကိုကဈေးနှုန်းမြင့်မြင့်လိုချင်တယ်ဆိုလို့ရှိရင်တော့သူတို့ရဲ့လိုအပ်တဲ့quality ပေါ့နော်သူတို့ရဲ့မျှော်လင့်တဲ့ quality ကိုကိုကနေပြီးရောင်းအောင်ကြိုးစားရမယ်အဲ့တော့တခြားနိုင်ငံတွေကဒီမှာကြည့်မယ်ဆိုရင်သူကထုတ်လုပ်မှုနည်းလာတယ်ဒီဘယ်လိုလဲဆိုတော့အများကြီးပေါ့နော်ဒီတိုက်ခိုက်မှုတွေအများကြီးရှိတဲ့အခုက COVID-19 နေရောအဝေးသားတွေကလည်းမမှန်တာတွေဆိုသူတို့ရဲ့ production ကညော့လာတယ်ဒါပေမဲ့လည်းသူကဈေးနှုန်းငါမြင့်လာတယ် production ရောလာတယ်အတူတူနည်းနည်းဈေးကြီးတာပေါ့နော်အထွက်နေတာပါပဲအဲ့တော့ China ကျတော့ over production ဖြစ်လာတယ်အဲ့တော့ကျမတို့ကဒီမှာစဉ်းစားမှာကျမတို့ကအဓိကဟိုပို့နေတာက border trade ကိုပို့နေတယ်မြန်မာနိုင်ငံအနေနဲ့နောက်ပြီးတော့ China ကိုပို့နေတယ်ဆိုတော့တော်ကြောင့်မလို့သူတို့တောင် over production ဖြစ်နေတယ်ဆိုတော့အချိန်မှာကျမတို့ကတခြားနိုင်ငံတွေကိုဒါသွားရမယ်တခြားထွက်ပေါက်တွေကိုသွားမှာကျမတို့ရဲ့အဓိက target ဖြစ်လာတယ်အဲ့တော့ဒီအချက်ကိုစဉ်းစားရမယ်เนาะအဲ့တော့ now point နေမှာလဲဘယ်ချိန်မှာဘယ်နိုင်ငံနေမှာတရသည့်ထွက်တယ်ဆိုတဲ့ကိစ္စမျိုးဒီမှာကျွန်မ now တပတ်မှာဆိုလို့ရှိရင်ဒီ Netherlands mango market အကြောင်းကိုပေါ့เนาะဆက်လက်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်ဒီနေ့ကတော့ဒီ overall ပေါ့เนาะ intro လေးဝင်လိုက်တာဖြစ်ပါတယ်